毕业一路干嘛，怎么得通车来的？比较现在把我得通哩，家里都搞把的事情，家里把钱丢在这里，老便宜没的，老便宜没个，都是谁的嘛？家里的也谁的嘛？那个冤枉那个嘛不，心里家了，家里地拉清楚，你那地安那样的不不都我们拆家，我苗到边一起拉烟了，搞了把这些事是干啥的？你这苗妹吗？这哪里这苗妹吗？这哪里这苗妹啊？然后这哪里这姑娘来？姑娘来。好，老老在嘛咯？这你妈的这房里先嘛咯？哦，刚上班的呀咯，你还是吧嘞？那是嘛咯？这侬东阳北阿弟家他们管的呀咯？哎，阿弟家咯，我这侬阿弟你妈的这房里先没楼梯嘛啵喏？哎，侬阿哪一姑娘会楼的？哎，对楼啥的楼的？哎，那不就阿妈高大又不就阿松嘛呗？阿楼高一点呢？就个刚上阳嘛是的，阿楼多么牛啵喏？个话楼梯的那不就等于今天地上那一块买来换呢？都话你来比的，哎，你讲你话，哎，你话，就讲这些尼姑的，素比较是哈比较给大啵，啊，对面里头，哎，路颠簸的起的，就讲你妈的这些马来白路，没西亚马来啵，哎，那那边就讲尼姑的素比较，对面嘛那个嘛西亚这些新尼亚的、旧尼亚的哒，那可能他就告诉咱们嘛那个嘛，的啥别假比啵喏，就讲如果人家要欧洲这些啵，哎，都路的乌鸡乌沙木的，哎，就讲的脑袋硬的，那讲包米哟，哎，你妈的这些房子心里地长啊，素比较哎路。那套十里姑娘啵喏，伊不来啦嘛，从沙边米店里谈一点，阿弟让你沙边拍几给他嘛，阿姑说喏，三年比三年比啵。这家咯，姑娘啵，姑娘啵吧呗，姑娘啵吧呗。这几月我们那克里的啵喏，来个的，你把买叫我给下克里的对，姑娘比啵对，我这家。这家咯，哎不古白吧。比如讲，咱放那些素材来嘛，咱古来是老年的，老天嘛，咱家的。家里下里呢，哎，如果等下你呢，可能暑假嘞，哎，他妈妈就那包围路两间呢，路线呢，就那哎，路路来看没有不？哎，那里呢，就那家嘞，哪吒呢，就那路起嘞下嘞，路么么拍拍没有？就那起嘞么，多一点呢，哎，可能就哎，路来路不一样不？路两呢，哎，多多慢慢的就那多啊不？可能哎，路好，就没新鲜啊嘛嘛好吧嘛，哎，路等下路哎，那点呢，哎，可能就那多多哎，路么弟弟好，家嘞哪吒来的呢？家嘞弟弟你给我忙嘛，哎，可能天天不闲嘞，哎，路么就突然了不？哎，这侬啊，你那啥来玩嘞？侬底下先讲了六千年，我侬加把币，底下不六千多来说路，第一路难嘛路，这侬得趟车来的，底下先得把路得趟哩，家里都搁把的事情，家里把钱丢来说路，老便宜没的，老便宜没个，都是谁的嘛？家里的也谁的嘛？那个，另外那个嘛不，心里家了，家里底下先说，你那底下那样的不不都我们拆家，我苗到边一起拉烟了，搁了把这些事是干啥的？阿龙也有冬天节了，就家里里呢，这样那样的都是养没成家的，就上天的做。哦，他，哦，直接从养个都养有有娃，那就能生上面的。弟弟那些家里娃出来，阿都等他妈那里来的，然后先喊你，等阿都里做，我都得在西江西了。我说那不叫，哎，碰你一把出来，那种的就我帮忙抓路也没认得西江西的，哎，送我这边喏，哎，阿龙没事，弟那些家伙阿龙没有弟在阿龙拉路家里把的呀，没事没事吧，那的我阿龙就能生的嘛。地头烤着，就那路路大路线，地拉线长路路家没是大门那啦。哎，路没路着，就那路这个路啊，这东江了路没路，深山了，不喏，哎路啊那个，就那路地烤地拉线长路的咋办？那都先烤了，就那路啊，地地拉线长毛毛，白老皮皮路路等你呀，大路没是，免得沙飞身，哎也不喏，哎大路就那东江输不着，俺弟弟来打就来打嘛，去年他们没把麦克里讲的，我把伊打，哎是吧都，俺们有五百几的啦，哎他们路难啦，俺们有工来几的。哎，那我生意蛮大，因为这个便宜，便宜又多，没阿都没有过。哎，第第那些账户，阿都不知道，这多面面我没有呢，阿送喂，来比如来几万，得给我六万那个路线，喏，这都我们先提账户，这都阿路线蛮大了，都那你懂的哪去？哎，阿那我这都对完了，不喏，第第年嘛，现在不来家，你过来家里来，我下回家，我跟你约的，阿那讲的讲今年六月对完了，阿讲讲的都得到吧？好，因为那完了，老老的第那些有的没的，第因为那嘛个。不如明年说下雨不咯？哦，下雨的嘛，在滴滴牌里不明，阿龙往阿些问人了不咯？阿些阿些问人了，我想要我准备办没？那不就正好的送不咯？阿勇的，内中的，那不就
ကျန်တဲ့ဟိုလူဝယ်ပစ္စည်းလေးတွေဒါကတော့ဒီကြောင်အတွက်စီစဉ်လာတာပါဒါပြီးရင်လည်းကျွန်တော်တို့နောက်ထပ်တကြောင်သွားဖို့ရှိတယ်ပထမတော့တကြောင်ပဲเนาะပထမတော့တကြောင်ပဲဆိုတော့နောက်တကြောင်သွားလုမယ်အဲ့လိုပဲစီစဉ်လာတာအဲ့နားမှာဘာဖြစ်လဲဆိုတော့တဘာလေးရှိတဲ့ကြောင်၃ဘာရှိတဲ့ကြောင်၅ဘာရှိတဲ့ကြောင်အဲ့လိုမျိုး၇ကြောင်တော့ရှိတယ်အဲ့၇ကြောင်လုံးလဲကျွန်တော်ရောက်လက်စားနဲ့တူလိုက်တော့တယ်အဲ့၇ကြောင်လုံးမှာမှကျွန်တော်ထင်တယ်50လောက်ပဲရှိတယ်เนาะဟိုဒီကြောင်မှာဒီမှာ40ဒီမှာ40 50ဒီမှာ50အဲ့တော့အပား100စာပေါ့နော်အပား100စာကိုအနည်းဆုံးတော့တဘာကိုဝတ်စုငွေ1000လောက်နဲ့ကျွန်တော်ကျန်တဲ့ဟိုသူ့ဘယ်ပစ္စည်းလေးတွေပေါ့နော်အဲဒီတစ်ခေါက်တော့ကျွန်တော်တို့18သိန်းဝန်းကျင်လောက်တော့ကျွန်တော်လူပြည့်မယ်ထင်ပါတယ်ဟုတ်ကဲ့ဘာသာပါလဲဒီဘာဆိုဟိုတီလိုက်ရှင်နေတဲ့ဆရာလေးကြီးအခက်ခဲဖြစ်နေတဲ့အတွက်လူတန်းရတဲ့အတွက်ကုသကောင်းမှုလည်းရတယ်ခုနှစ်သသမီကောင်းမှုကုသကိုအတွက်လည်းလုပ်ပေးနိုင်တယ်ဆိုတော့ဝန်းသားဝန်းသားလည်းဒီလေးဖြစ်ပါတယ်ပီဒီယာဘာနဲ့မှတော့မတူမတူဘောပါလဲကျွန်တော်နောက်ဆုံးဆိုဟိုပြောရမှာဆိုကျွန်တော်ညာဘက်မှာအလုပ်တွေဆင်းကြတယ်တခါကြီးကမနဲ့မိုးလင်းမှပြန်ရောက်ကြအလူရှိရတဲ့ကိုကုန်းကြုံမိထားမယ်အဲအလူလေးပြီးပါပြီရတဲ့ပီဒီယာကျွန်တော်ပင်ပန်းသမားအကုန်လုံးပြေပြောက်တယ်အလိုမျိုးပေါ့ကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့နော်သူတို့အလူရှင်တွေရှိတို့လေကျွန်တော်တို့ဒီလိုမျိုးဒီလိုမျိုးရက်တည်နိုင်တာပေါ့ဒီလောက်ထိ10နှစ်ထိကိုကျွန်တော်တို့ဒီမျိုးမင်းတို့ကိုနားလိုက်ပြောဆိုပေါ့ကျွန်တော်တို့ရဲ့လှုပ်အားကားပေါ့ဆိုပါတော့တလားမှာကျွန်တော်တို့ဟိုဘလောက်ဆိုဘလောက်ပေါ့နော်ကိုပါကိုထောက်တော့အာမျိုးမင်းက3000တက်နိုင်လို့3000လူတဲ့အခေါရှိတယ်ကျွန်တော် 1000 ပဲတက်နိုင်လို့1000ပဲလူတဲ့အခေါရှိတယ်အဲအဲ့လိုမျိုးစုပေါင်းပြီးလူတယ်ဆိုပေမဲ့ကျွန်တော်တို့ဒီကြီးကြီးညီကိုရဲ့ရတဲ့ဟိုအလှငွေပေါ့စုစုပေါင်းဘယ်လောက်ရနိုင်ပါလဲဘယ်လောက်များများနိုင်ပါလဲပေါ့နော်တကယ်ဒီလူတွေအလှအပြင်ကလူတွေကျွန်တော်တို့ဒီလူလေးတွေဒါတကယ်လုံနေပါလဲကိုယ်တိုင်လည်းသွားပါလဲဆိုတော့တိလို့သဘောကြလို့လူပေးတဲ့အလှရှင်တွေရှိလို့ဒါဒီအလှငွေနဲ့ကျွန်တော်တို့ရက်တည်နိုင်ရက်တည်နိုင်တာဒီလောက်ထိနှစ်ကြာကျွန်တော်ဆက်လက်ရက်တည်နိုင်တာပေါ့အများကြီးနှစ်အကြာကြီးပေါ့နော်နေရာလေးအစုံလူပေါင်းအများဆိုတာထောင်နဲ့တောင်းနဲ့အခုဆိုသိန်းနဲ့တောင်ချီခဲ့ပါပြီကျွန်တော်တို့လူခဲ့တဲ့အခြေအတွက်ပေါ့နော်အဲ့ဒါဒီအားလုံးဒီအလှရှင်တွေကြောင့်ပါဒီနေ့ဒီချိန်ကြီးတော့ကျွန်တော်တို့လာစင်လာတိုင်းလူပြီးတဲ့လူတော်ရှိတယ်။အဲ့လိုတော့တက်မှတ်တာမရှိပါဘူး။အဲ့လိုပေါ့ကျွန်တော်ကလူစုစိုက်ကကျွန်တော်တို့အဲ့လိုပေါ့သွားတဲ့အချိန်မှာဒီလောက်တလောက်အမောင်းတော့တက်မှတ်ထားတယ်။တက်မှတ်ထားမှာအဲ့အချိန်မှာလူလာပြီဆိုတော့ကျွန်တော်အဲ့ဒီရတယ်အဲ့လိုပဲစိုက်ရတာပေါ့။စိုက်ရတဲ့အခါလည်းရှိပါတယ်။ဟုတ်ကဲ့။လက်ရှိရတော့ကျွန်တော်တို့ရဲ့အဓိက target အလူကတော့ဟိုစားနေရိတ်ခါပေါ့နော်။အဲဒီဒစိလေးအတိုင်းပေါ့နော်။ဟုတ်ပေါ့နော်။ဟုတ်ဆိုတာဗာလဲဆိုတော့လူတယောက်ကဘတော့မှစားနေရိတ်ခါကြောင့်ကျမ်းမာရဲ့အခက်အခဲကြောင့်နေမကောင်းလို့ဘရောမအခက်အခဲမဖြစ်စေရဘူးဒုက္ခမရောက်စေရဘူးပေါ့နော်ကျွန်တော်တို့အတဏ္ဍာန်ကိုကူညီပေးပါမယ်ဆိုတော့စိတ်ကူးလေးနဲ့ရည်ရွယ်ချက်လေးနဲ့ဒီ hope ဆိုတဲ့အိမ်ကြီးလေးကိုကျွန်တော်ဝတ်တာပါအဲ့ဒီအတိုင်းပဲကျွန်တော်တို့နောက်နောက်လည်းအလူစားနေရေးကအတွက်ဒါမို့ကျမ်းမာရဲ့အခက်အခဲအတွက်အထူးသဖြင့်ကိုဝင်ဆောင်လေးဒါမို့အဖိုးအဖွားလေးအဖိုးအဖွားလေးကလေးငယ်လေးကလေးငယ်လေးဒီကအဲ့ဒါလေးကိုကျွန်တော်တို့ကူညီနေတယ်နောက်ထပ်လည်းဒီလိုမျိုးအမြဲတမ်းလည်းကူညီပါအောင်မယ်နောက်ပြီးတော့ကျွန်တော်တို့ Eminent Guard လေးကျွန်တော်မှ Eminent Guard Eminent Guard အဲ့ဒါလေးလည်းကျွန်တော်တို့ဟိုဘလိုကောင်လေအလူရှင်ရဲ့စူပေါင်းပတ်စံနဲ့အမှုနဲ့ကားလေးလည်းရရှိခဲ့ပြီ။နော်ရရှိခဲ့ပါပြီ။အဲ့တော့အမှုနဲ့အသင်းအနေနဲ့လည်းကျွန်တော်တို့ရှေ့ဆက်သွားဖို့ရှိရတယ်။ဒီလေးလည်းလုပ်ကုန်ပါမယ်။ဟုတ်။ကျုံဘူးလေ။ကျုံတာပေါ့။ကျုံတာပေါ့ဆိုတာဘလိုကောင်မလဲ။ဒီကျွန်တော်တို့ဖုန်းနေ Facebook တွေ Messenger တွေကိုတိတယ်ပေါ့နော်။တိတယ်ဆိုရင်လမ်းဆက်သွေးကြတယ်။အဲတကယ်လိုအပ်လို့နော်ဟိုပါတချို့ကြောင့်လည်းအရင်ရဝေးရဖြစ်နေ။အဲကြတော့ကျွန်တော်တို့ကလည်းတကယ်ကိုမလုပ်လိုက်လေဆိုတော့အရင်ဆုံးဆိုပါသူ6လောက်ကျိုးထားပါလေ။ဟုတ်လား။ကျွန်တော်စေခံပြရမှာမရှိဘူးတဆက်မရှိဘူးရတယ်ကျွန်တော်မလုပ်လဲဆိုတော့ကျွန်တော်တို့မှာတငယ်ချင်းနေရှိတယ်ဘာသူ့မှာလဲသူ့ငယ်ချင်းကျွန်တော်မှာအဲ့လိုမလုပ်လဲဆိုတော့ကျွန်တော်တို့ငယ်ချင်းဆရာဝန်တွေကကျွန်တော်တို့အဲ့လိုနီးနေကူညီပေးတယ်ဓာတ်မှန်တောင်းလိုက်စေစာအောင်တောင်းလိုက်အဲတချို့စာအုပ်တွေကြာရင်ကျွန်တော်တို့အဲ့လိုဓာတ်ပုံရိုက်လိုက်တယ်အဲ့ဓာတ်မှန်မှာကြာအောင်သူတို့ကိုယ်တိုင်သွားပို့လိုက်ရင်ကြည့်လိုက်တယ်အဲ့လုံးခဲ့၃နှစ်ကကြိုးလာတာလေအခုကြိုးတာမဟုတ်ဘူးတဲ့အဲ့အဲ့လိုမျိုးပေါ့နော်ဒါလည်းလိန်တောင်းတာပေါ့အဲ့မျိုးလည်းရှိတယ်တချို့ဆိုလည်းအဲ့လိုဟိုကလေးပုံပြပြီးတောင်းလာတောင်းရင်တောင်းရင်လည်းသူ့ကလေးကတနေ့နဲ့နှလားပါဆိုတော့ကျွန်တော်လိန်တောင်းလာ၄နှစ်စတိုက်တောင်းလာသူ့ကလေးကအဲ့အချိန်ကြီးတနေ့နဲ့နှလားပဲအဲ့ပုံနဲ့ပဲဟိုပြောရင်းမျိုးနဲ့သူလည်းလိုက်လိန်အောင်လိန်မှာပေါ့လိန်ရင်းလိန်နဲ့ကျွန်တော်တို့6ခါလောက်လိန်လာဒီစာဒီစကားနဲ့ပဲပြီးတော့ဒီအဖွဲထဲမှာပေါ့မှာကျွန်တော်အိမ်ကျွန်တော်ရှိို့တမျိုးပို့တယ်သူ့ချီတမျိုးပဲနောက်ဆုံးပြန်ဆေးကြည့်လိုက်ဒီတယောက်ပဲဒီတယောက်အဲ့လိုအဲနောက်တကယ်ကိုကျွန်တော်တို့ကိုယ်တိုင်ကိုအမားတစ်ခုဖြစ်သွားတယ်ပေါ့နော်အလိန်ခံလိုက်ရတာဒီတညင်မှာပဲဒီတောင်ရတက်ကူရှိရရက်ွက်မှာတဲ့ခလေးလေးတယောက်ကဗိုက်ကြီးပူနေပါလေဆိုပြီးတော့ကျွန်တော်ကိုယ်တိုင်လည်းဟာတနာပါလေပေါ့နော်အဲ့ဒါကျွန်တော်ကိုယ်တိုင် post တင်တယ် share တယ်ဝိုင်းလူကြပါလေရောအဲ့လူတင်လာတဲ့ KB နံပါတ်လည်းဝိုင်းလူတယ်ကျွန်တော်တို့လည်းလူပေးပါလို့ပြောဒါပေမဲ့အဲ့မှာမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကလည်းဗျာဟိုအဖွဲစည်းနဲ့အလုပ်လုပ်တာလीကျွန်တော်တို့အဖွဲစည်းမှာရင်လူက10ခန်းရာခန်းရှိတယ်အဲ့လိုပဲကျွန်တော်တို့လည်းပတ်သက်တဲ့တိနေတဲ့ pride ညီအကိုတွေအဖွဲဆိုတာနဲတာမှမဟုတ်တာဗျာဟိုအဲ့တော့အကိုတို့ကလှမ်းပြောတယ်ဒီကလေးဟုတ်ရဲ့လားတေးကြရဲ့လားအဲ့လည်းကျွန်တော်တို့လည်းလာတာအဲ့အဖွဲတွေအကုန်ခေါ်ရှိသီးမှာကုန်းအဲ့တမျိုးနဲ့လုံးပိုက်ဆိုင်တဲ့ရှာလုံးဝမရှိဘူးအဲ့ကလေးကလုံးဝလိန်သွားတာအဲ့တော့ကျွန်တော်တို့ကမလုပ်လိုက်လေနှစ်ချက်လုပ်လိုက်တယ်နံပါတ်1တစ်ချက်အဲ့သူတင်လာတဲ့လိမ့်စာရဲ့တဲ့တဲ့အိမ်ရှိမှာကျွန်တော်မတ်တက်ရက်ပြီးတော့ဒီအကိုတင်လာတဲ့လိမ့်စာအိမ်ရှိမှာရောက်ပါပြီဒီကလေးလုံးဝမရှိပါဘူးဒါတစ်ချက်
အဲ့ဒါကိုကျွန်တော် price အတင်းနေလည်းတိအောင်နောက်ပြီးကြတော့ allocation နေလည်းတိအောင်အဲ့မှာ break ဖြစ်သွားတာပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ဒီကလေးအတွက်ပြူပေးပါဆိုပြီး900,000 5,000တသိန်းလှူမြတ်ပတ်ဆက်အကုန်လုံးတယောက်မှကျွန်တော်အကုန်ပြန်ပေးလိုက်တယ်အဲ့ idea စပြီးကျွန်တော်တို့တိရွာတဲ့တစ်ချက်ကဘယ်တော့မှမျက်မြင်မဟုတ်ကျွန်တော်မယုံတော့ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကအရင်ဆုံးစာပေးကျွန်တော်ရှင်းစာပေးစာပေးမယ်အဲ့ဒီကသွားရတယ်ဒီကလေးသေးကြလားသွားကျွန်တော်နောက်ဆုံးတော်တန်းဘကိုးပြီတောင်းလောက်ကတော့ချက်ချင်းကားမောင်းထွက်သွားတာအားရင်ပြောတာဗောနော်အဲနောက်ပိုင်းကျတော့ဘာလို့လဲဆိုတော့အာကျွန်မအရာပီတန်းကမြောင်းမြရရတယ်အဲ့မြောင်းမြမှာရှိအတိတယောက်မို့တယောက်ရအောင်လုံးလိုက်ရှာနန်းစီပြီးရအဲ့အိမ်သွားကြည့်သေးကြလားသေးကြတယ်အဲ့မှာဓာတ်ပုံတွေရိုက်ကျွန်တော်တို့ဗီဒီယိုကောတွေခေါ်သေးကြပြီဆိုမှကျွန်တော်တို့ရဲ့အတိမိတ်ဆွေကိုယ်တိုင် OK ပါတယ်ဆိုလို့မှကျွန်တော်လှူတော့တယ်အဲ့လိုမဟုတ်ပဲတော်တန်းအောင်ကလေးပုံပြပြီးတော့900ရောက်တော့ဆိုတော့ကျွန်တော်တို့ဟိုအဲ့တိုင်းကြီးလိုင်းလူနေတော့အစင်မပြည့်ဘူး။ဘာလို့ဆိုတော့အဲ့လိုမျိုးအလိန်ညာတွေကလည်းအများကြီးအများကြီးဟုတ်ဟုတ်အဲ့လိုနီးနေပဲကျွန်တော်တို့ကိုတိုင်းကိုကြတွားရောက်မျက်မြင်တွေ့မှာပဲနောက်ပိုင်းလှူပါတော့တယ်ဗျ။အဲ့ဒါလေးတွေတော့အလူရှင်တွေလည်းသတိချက်ဖို့ပေါ့နော်။ဟုတ်ကဲ့ပါဟုတ်။ပုံမှန်တော့ကျွန်တော်တို့လက်ရှိအလုပ်လေးမှာလုပ်နေပေါ့နော်။နောက်ပြီးတော့အဲဒီညီကိုပြီးပေါင်းပြီးတော့ဒီစီဆိုတော့လေကိုပိုင်းသင်းလေးထုံနိုင်မှုနော်အလူချင်းလေးတီးပြပါလေအလူချိန်မှာအလူပေါ့အလုံးချိန်မှာအလုံးပေါ့အလုံးပေါ့အဲနားတဲ့အချိန်ကျတော့လေတကယ်ကိုယ့်ရဲ့နောက်ထပ် plan လေးဖြစ်တဲ့တချင်းတွေထုတ်ဖို့ timing ဆွေးနွေးဒီလိုပဲအဲအလူပြန်လဲမှာလေဆက်လုပ်နေပါလေဟုတ်အလူနဲ့ပတ်သက်ပြီးပဲပြောရမှာပေါ့နော်ကျွန်တော်တို့အတန်းတိုင်းဆုံးဒီမီကိုတွေမောင်နှမတွေမိသားစုတွေအလူချင်းလေးရဲ့အားရနဲ့ရှေ့ဆက်ပြီးတော့ပို့ကြိုးစားပါမယ်တက်နိုင်သမျှထပ်ပြီးတော့အားလုံးဘလောက်ဝေးနေပါစီကျွန်တော်တို့ခုနပြောခဲ့သလိုပေါ့ကျွန်တော်ကိုယ်တိုင်မရောက်နိုင်ရင်လည်းလည်းမမီရမီရဖြစ်နိုင်ရင်တော့ကျွန်တော်တို့အတက်နိုင်ဆုံးကြိုးစားပြီးကူညီပါမယ်လူပါမယ်ဒီချက်လဲအလူတွေအများကြီးထက်လောက်ရပါမယ်ကိုကြိုးစားပါမယ်လို့ပြောချင်ပါတယ်ဗျာ